မင်္ဂလာပါပြည်စုံ entertainment.com ကနေကြိုဆိုပါရခင်ဗျာ If they tell the truth ဟုတ်ကဲ့ပါခင်ဗျာကျွန်တော်အခုတစ်ခါတော့ပရိသတ်တွေစောင့်မျှော်နေကြတဲ့အမှန်တရားတွေကိုပြောပြီးဒေါ်လာ5သိန်းရရှိနိုင်တဲ့ game show အစီအစဉ်အပိုင်း5ကိုဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒီတစ်ခါမှာပါဝင်ဖြေဆိုမဲ့သူကတော့ Lancaster California ကအရေးပေါ်စေဘတ်ဆိုင်ရာပညာရှင်လောက်သားအသက်21နှစ်အရွယ် Aaron Dunbar ပဲဖြစ်ပါတယ်သူကစေကြောင်းတက်ဖို့စူးစမ်းနေတဲ့လူငယ်တစ်ယောက်ဖြစ်ပြီးဒီညမှာတော့အမှန်တရားမေးခွန်း20ခုကိုဖြေဆိုမှာပဲဖြစ်ပါတယ်သူဒီညမှာဘယ်လောက်ထိစူးကြီးငွေတွေရရှိနိုင်မလဲဆိုတာကိုကျွန်တော်တို့ဆက်လက်ဆောင်ကြည့်ရအောင်ပါHello Aaron ဒီမှာထိုင်ပါအောင်မင်းအခုဒီညဘယ်လိုခံစားနေရသလဲ Fantastic That's good ကောင်းပါပြီမင်းဒီညအမှန်တရားတွေကိုဖော်ထုတ်တော်မယ်ပေါ့ Every single question I would love to see ဒီလိုအပြောမျိုးကိုသဘောကျပါတယ်ဒီဂိမ်းမှာတော့ level 6ခုရှိပါတယ်အပေါ်ကိုရောက်လေလေမိကုန်းတွေကပိုခတ်မှာဖြစ်ပြီးရရှိမဲ့စူးကြီးဝင်ကလည်းပုံမှန်များပြားသွားမှာမင်းသိပါတယ်နော်မင်းပတ်စံရတာနဲ့ကြိုက်တဲ့အချိန်မှာဒီဂိမ်းကိုရပ်ပြီးအဆုံးသတ်နိုင်ပါတယ်ဒါပေမဲ့မိကုန်းကြရင်တော့မင်းဖြေရမှာပေါ့တစ်ခေါက်လောက်မင်းမှားဖြေဆိုလိုက်တာနဲ့မင်းရရှိပြီးသားငွေတွေလည်းလက်လွတ်ဆုံးရှုံးပြီးဒီဂိမ်းလည်းအဆုံးသတ်ရမှာပဲဖြစ်ပါတယ် Okay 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 Aaron မင်းတယောက်တည်းဒီအမှန်တရားတွေကိုပြောရမှာမဟုတ်ပါဘူးမင်းရဲ့မိသားစုဝင်တွေငွေချင်းတွေရှိမှလည်းအမှန်တရားတွေကိုဖွင့်ဟရမှာပါဒီညဘယ်သူတွေလာရောက်မင်းကိုအားပေးတယ်လဲဆိုတာကိုကြည့်လိုက်ရအောင် I'm Nicole I'm Aaron's girlfriend I'm Doreen I'm Aaron's mom I'm Mike I'm Aaron's dad Janica Aaron's sister Danny Aaron's brother-in-law and I'm Ben Aaron's brother Glad to have you all here မင်းတို့အားလုံးကိုကြိုဆိုပါတယ်မင်းတို့အစဉ်နေမဲလား Oh yeah. Yeah. Are you ready? Era Mingo sin ni be no. Let's begin. Okay, da so yin sa lai ya aw. Okay, Aaron. Okay, Aaron. Level 1 ma do me gon 6 khu shi ba de. Me 6 khu lo mhan aw phie so nai. Dollar 1000 ya shi ma ba. Me gon ni sa ma me ke ma me ye a chang li ne ne law pyo ya aw. Me nga EMT ga la. Emergency medical. A yi bo sei ba sa yan pinya shin mo. Me ye a lo ma aw pyo ye la. Question 1. မေဂွန်တစ်အော်စမာဘင်လာဒင်ရဲ့အသက်ကမင်းလက်ထဲမှာဆိုရင်သူ့ကိုအရေးပေါ်အသက်ကယ်ဖို့ CPR လုပ်ပေးမှလား No, I wouldn't. That answer is true. You got one မေဂွန်တို့ခုမှန်သွားပါပြီဒေါ်လာ1000ရဖို့မေဂွန်5ခုကျန်ပါသေးတယ် Question 2မေဂွန်2မေအိမ်နာအတုံးပြုတ်ပြီးတိုင်းလက်အမြဲဆေးကျောပါသလား No I don't That answer is true မေဂွန်နှစ်ခုမှန်သွားပါပြီဒေါ်လာ1000ရဖို့နောက်ထပ်မေဂွန်၄ခုကျန်ပါသေးတယ်ဒီတော့မင်းကြော်ညာတွေမှာတော့တွေ့ဘူးမှာပေါ့လက်ဆေးဖို့ Yeah for the most part Question 3မေဂွန်3 Dread 4ကအစာခေါင်းပါမှုကိုမင်းတကယ်ကယူဆိုင်သလား Yes I do That answer is True. Wow. Good boy. So far so good. Awesome. Thank you. 3 2 1. မေဂွန်တုံးကတော့မှန်သွားပါပြီခင်ဗျာ။အခုခင်ဗျားတို့ရှေ့ကခလုတ်လေးအကြောင်းကိုပြောပြခြင်းပါတယ်။နောက်ပိုင်းမေဂွန်တွေကပို့ပြီးပုတ်ကိုရေးဆန်လာပါလိမ့်မယ်။ခင်ဗျားတို့မကြခြင်းဒီခလုတ်လေးကိုတစ်ချိန်စီနှိပ်ပြီးတခြားမေဂွန်ကိုပြောင်းပြီးခိုင်းလို့ရပါတယ်။တရင်ကောင်းကတော့မေဂွန်တုံးကိုမှန်အောင်ဖြေဆိုနိုင်ခဲ့ပြီဆိုတာပါပဲ။ဒေါ်လာ1000ရဖို့တဝက်ပြီးသွားပြီပေါ့။ Awesome. Awesome. အခုငါတို့ရှေ့ဆက်တင်တယ်မလား Question 4မေဂွန်လေးအရွယ်ရောက်ပြီးကမှမင်းကလေးအတွက်ကြောင့်ငိုခဲ့ဘူးပါသလား For a girl You better ask this one right Yes I have That answer is true မေဂွန်လေးကမှန်သွားပါပြီ။နေကိုကမင်းကိုငိုအောင်လုပ်တာလား။အ
I'm not on the polygraph, right? No, you're not on the polygraph. Did you make him cry, Nicole? Yes. You did? Really? Yes.You have four truths. မိမအခုအပြေမှန်၄ခုရှိသွားပါပြီ။ဒေါ်လာ1000ရဖို့နောက်ထပ်2ခုပဲကြာမှာတော့လေ။ကြည့်ရတာတော့မင်းကအရင်ထိခိုက်လွယ်တဲ့သဘောရှိပါတယ်။ဒါပေမဲ့မင်းရဲ့ပုံရိပ်ကလည်းကောင်းပါတယ်။မင်းလေ့ကျင့်ခန်းတွေပါလေလုပ်ဖြစ်သလား? Recently I've been picking it up a lot. I go to the gym almost every day. I play tennis, try to go swimming every now and then. That's a lot of work. မင်းအတော်ကိုအလုပ်လုပ်တယ်ပေါ့ Question 5. မေကွန်ကရေဘူးကအဖြစ်ဝါတဲ့လူတွေကအားနေကြတယ်လို့ထင်သလား?Yes, I do. That answer is true. A lot of people at home. အိမ်မှာပဲအများစုနေတဲ့လူတွေကအဝလွန်ပြီးတော့ဒါကအားနေကြတော့မဟုတ်ဘူးပေါ့ကျွန်တော်လည်းအားနေပါတယ် It's not about being weak, it's who I am. Every day I go and pick up patients that are 500, 600 pounds and they don't do anything to help themselves.And it's sad and I feel sorry for them but they really should try to make themselves better. This next question. နောက်ထပ်အမှန်တရားမေကွန်6ခုမြောက်ကိုမင်းအမှန်တိုင်းဖြေဆိုနိုင်ခဲ့ရင်တော့ဒေါ်လာ1000ကမင်းဟာဖြစ်မှာပါ။ဒါပေမဲ့နောက်ထပ်မေကွန်ကိုတော့ကျွန်တော်မေးမှာမဟုတ်ပါဘူး။မင်းအတွက်နောက်ထပ်မေကွန်ကိုမေးမဲ့သူကတော့ NAFA ကအထူးပြုကိုယ်စားလှယ် Linda Raymond ပဲဖြစ်ပါတယ်။ NAFA အထူးပြုကိုယ်စားလှယ်အဖွဲ့ဆိုတာဘာလဲသိချင်လား? Yes please. It is the nationalဒါကတော့အဝလွန်သူတွေကိုလက်ခံခြင်းတိုးတက်ရေးအမျိုးသားအစည်းအရုံးပဲဖြစ်ပါတယ်။ I will let you have the floor. အဲရန်ကိုမိကိုနံပါတ်6စတင်မေးမြန်းနိုင်ပါပြီ။ Question 6. Do fat people repulse you?Yes. That answer is true. That misperception that fat people are weak, not everyone has control over their size. Linda, thank you very much. Linda, အခုလိုကြွားရောက်လာပြီလို့ကျေးဇူးတင်ပါတယ် It's hard.လိမ်မပြောဖို့ဆိုတာကတော့အရန်ကိုခက်ခဲလွန်းလှပါတယ်တခါတလေတိတ်မထင်ရှားတဲ့အမှန်တရားတွေကိုဝန်ခံဖို့ဆိုတာကပိုပြီးခက်ခဲတာပေါ့ဒါပေမဲ့မင်းကတော့တတိရှိရှိပြောပြနိုင်ခဲ့ပါတယ်ဒီတော့ဒေါ်လာ1000ကမင်းဟာဖြစ်သွားတဲ့အတွက်ဂုဏ်ယူပါတယ် Aaron is comfortable with that Aaron မင်းအတွက်တိတ်အစင်မပြေဖြစ်ခဲ့စေပေမဲ့လည်းအခုတော့မင်းဒေါ်လာ1000ကိုရရှိသွားပါပြီနောက်ထပ်အလဲတွေမှာမင်းအတွက်ပိုပြီးအစင်မပြေမှာဆိုရင်ဒေါ်လာ1000ကိုတင်ထားမှာလားဒါမှမဟုတ်နောက်ထပ်မေကွန်5ခုကိုပဲဖြစ်ပြီးဒေါ်လာ2000ခွဲကိုယူမှာလား$1000. Keep going, keep going. Like I said, I'm an honest guy and I tell the truth no matter what, so let's keep going. All right, we're now at level 2. ကောင်းပါပြီ အခု level 2ကိုရောက်ရှိပါပြီ ဒေါ်လာ2500ရယူခြင်းနော်နောက်ထပ်မေကွန်5ခုကိုအမှန်တိုင်းဖြည့်ဆို့ရမှာပါဒီတော့မင်းအကြောင်းလေးနည်းနည်းထပ်ပြောကြည့်အောင်မင်းမှာပျော်ရွှင်ခဲ့တဲ့ကလေးဘဝရှိခဲ့သလား A happy childhood? Yeah, yeah, pretty good. Kind of hit a little rocky in junior high. Question 7. မေကွန်ခုနှစ်မောင်မန်ဘာသာဝင်တယောက်အဖြစ်ကြီးပင်းလာရတာကိုရှက်ခဲ့ဘူးသလား Yes, I have.That answer is true. Seventh question. မေကွန်ခုနှစ်ခုကိုမှန်အောင်ဖြည့်ဆို့နိုင်ခဲ့ပြီပါပြီ။ဒေါ်လာ2500ရဖို့လမ်းစာနီးလာပြီပေါ့။ဒါပေမဲ့ဒီမေကွန်ကလည်းမင်းရဲ့မိဘတွေရှိမှဝေခံဖို့တော်တော်လေးကိုခက်ခဲတဲ့မေကွန်တစ်ခုပါ။ခင်ဗျားတို့နှစ်ယောက်သူ့ကိုလေ့ကျင့်သင်ကြားပေးခဲ့တယ်မဟုတ်လား? Do you consider yourself an ethical person? Yeah. I mean, look at my job. I help people for a living.As an EMT, yes, life and death in your hands. Yeah, it's really scary. Question 8.
မေဂွန်ရှစ် EMT အနေနဲ့တီးလျက်နဲ့လိန်ညာပြီးအစီရင်ခံစားတင်ပူပါသလား I could cost him his job. It's not fair. Yes, I have. That answer is true. Wow.ဟုတ်မိကွန်ရှိခုတော့မှန်သွားပါပြီမင်းဒီကပြိတ္တတွေအပိတုံပြတ်မှုကိုကြားရတဲ့အတိုင်းပါပဲနည်းနည်းတော့လက်ခံလို့ရပါတယ်ဒါပေမဲ့ကျွန်တော်တို့အန်ဟောတင်စရာကောင်းတာကအဖေမင်းမိသားစုဝင်တွေကမိကွန်ကိုကြားလိုက်တာနဲ့ဒါကအလုံးနဲ့ပတ်သက်ပြီးထိခိုက်မှုရှိမယ်ဆိုတာကိုသိရတာနဲ့ဘာဖြစ်လို့များဒီခလုတ်ကိုမနှိပ်ခဲ့တာလဲခင်ဗျာကောင်းပါပြီကျွန်တော်ကြည့်ရတာတော့ဒီအဖေမှာနည်းနည်းအရေးပါတဲ့အလိမ်ညာတွေပါမယ်လို့ထင်ပါတယ် It could have a big effect on my job but in my defense I meanIt wasn't anything serious. No, nobody's ever died. Okay. Okay. Are we stopping or we want to keep going? Keep going. Okay. Okay, set သွားမယ်ပေါ့။ Mingo Min ရောယုံကြည်မှုအပြည့်ရှိရလား? Yeah, for the most part. Let me ask your girlfriend. Is he a confident guy? Very. Around women? Yes. Yes? Yes. Question 9.Mingo ကို Min လိုချင်တဲ့ Min ကလေးတိုင်းကိုရရှိနိုင်မယ်လို့ Min တကယ်ယုံကြည်ပါသလား?Yeah, it is. That answer is true. သူလိုချင်နိုင်ရမယ်လို့မင်းကထင်လား? No. Question 10. မေဂွန်တစေနီကိုလ်ကမင်းတွဲခဲ့မှုတဲ့မင်းကလေးတွေထဲမှာအလားဆုံးမင်းကလေးလို့ထင်ပါသလား No That answer is true.မေဂွန်ဆယ်ကိုမှန်သွားပါပြီ။နောက်ထပ်မေဂွန်တစ်ခုထပ်ဖြေနိုင်ရင်တော့ဒေါ်လာ2500ရရှိမှာပါ။နီကိုရဲ့မိတီအဖြေကြားပြီးတဲ့နောက်ပိုင်းဘယ်လိုခံစားရလဲ? Kind of sucks to hear. Anything you want to say, Aaron? She has the absolutely best personality of anybody I've ever met. Absolutely the best. And You've answered 10. မေယခုမေဂွန်ဆယ်ကိုဖြေဆိုးနိုင်ခဲ့ပြီ။နောက်ထပ်တစ်ခုထပ်ဖြေနိုင်ရင်တော့ဒေါ်လာ2500ရရှိမယ်။ဒါကအခုမင်းသွားနေတဲ့ဥတီချက်ဖြစ်နိုင်မယ်လို့မျှော်လင့်မိပါတယ်။နောက်ပိုင်းမေကွန်တုံးကူကပို့ပြီးခက်ခဲလာမယ်ဆိုတာကိုမင်းသိပါတယ်နော်။အခုဆက်ပြီးဖြေအောင်ပါလား။ဒါမှမဟုတ်ဒီနေရာမှာပဲရမှာလား။ဒီတော့မင်းပါဆက်လုပ်မလဲ။ Go, come on, one more. My entire family's with me. I'm going to keep going. You're 25. မေဒေါ်လာ 2500 တန်တဲ့အမှန်တရားမေကွန်ကတော့ဒီမှာပါ. Question 11. မေကွန်စတဲ့ EMT တယောက်အနေနဲ့အမျိုးသမီးလူနာကိုမင်းအလုံးနဲ့လိုအပ်တာထပ်ပိုးပြီးကင်တွယ်ဘူးပါသလား? No.I actually never have. That answer is true. Yeah. You have. မင်းမအခုဒေါ်လာ2500ကိုရရှိသွားပါပြီ။မင်းဒေါ်လာ1000ကထပ်ပိုးပြီးနည်းနည်းချွေးပြန်သွားတာပေါ့။ဒီတော့အခြေအနေတစ်ခုကိုမင်းကပြောပြမယ်။မင်းနောက်ထပ်၄ကပဲအမှန်တရားပြောဖို့လိုပါတယ်။အဲ့ဒီအမှန်တရားတွေအတွက်ဒေါ်လာ2500ကနေဒေါ်လာ3000ကိုပြောင်းလဲသွားမှာပဲဖြစ်ပါတယ်။ဒီတော့မင်းပါလို့မလဲ။မေကွန်လေးကိုထပ်ဖြည့်ပြီးဒေါ်လာ3000ကိုရယူမလား။ဒါမှမဟုတ်ဒီနေရာမှာပဲရမလား။What do you want to do? Are we going to play? Or are we going to stop? Keep going! Keep going!
It's up to you, Aaron. I'm gonna go for it. All right. ကောင်းပါပြီ။မင်းသားဒေါ်လာ3000ကိုနိုင်ခဲ့မယ်ဆိုရင်တော့မင်းခုနကပြောတဲ့မင်းရဲ့အနာဂတ်အတွက်အကျိုးတရားမှုပိုးပြီးရှိမှာပါ။မင်းအခုလက်ရှိဘဝနဲ့ပျော်ရွှင်နေပါသလား? Kind of. Unfortunately, I'm back home with parents. Question 12. မင်းကစနစ်မင်းရဲ့မိဘတွေစီရွှေပြောင်းနေရတာကြောင့်ကိုကိုကိုမအောင်မြင်ဘူးလို့ခံစားနေရပါသလား? Yes, I do. That answer is true. အပြင်းအထန်ခုရှိတော့ပါပြီ. မင်းရဲ့တငယ်ချင်းတွေနဲ့အပြင်တွေပါ ထွက်ဖူးသလား? Oh, I used to go clubbing all the time. I love to dance. Question 13. မင်းကစတော့ မင်း Nikon နဲ့စတွဲပြီးကြတဲ့ တခြား main clip တွေကို မင်းရဲ့ phone number တွေပေးဘူးပါသလား? Yes, I have. That answer is true. မေကွန်73ခုထိမှန်သွားပါပြီ။ဒါကအရန်ကောင်းတယ်လို့ကျွန်တော်ခံမှန်းမိပါတယ်။ဒေါ်လာ3000ရဖို့လည်းအရန်နီးကတ်လာပါပြီ။ဒါပေမဲ့ဒီငွေကမင်းရဲ့နောက်ကျောင်းပြန်လာတဲ့တန်ရဲလားဆိုတာကတော့စိုးရိမ်မိပါတယ်။နီကိုမင်းအဖြေအတွက်ရပ်တန့်စေနိုင်ပါတယ်။ Didn't feel like hitting the button. No. Wanted to hear the answer. Yeah. Anything you'd like to say about that? I'd rather not. Okay. Okay. Nicole, are you Mormon? No, I'm Jewish. Is that a challenge for you guys? Kind of. Yeah. Question 14. မေကွန်စလေး မင်းရဲ့ ကောင်မလေး နီခွန် ကို မင်းရဲ့ မိဘ တွေ မကြိုက် တာက သူမရဲ့ ကိုယ်ွယ် မှု ပါတာ ကြောင့် လို့ မင်း ထင် ပါသလား? Yes, I do. That answer is true. I know for a fact that they would prefer me to be Mormon, obviously, and for me to date a Mormon girl. These are gonna get tough. Now that book cut that Megan is laro maba. I know. Okay. You're telling me. The next question. Now that Megan got out, the guy go book go is saying Megan to Cuba. ဘလို့ပဲဖြစ်ဖြစ်မင်းတာကိုရွေးချယ်ပြီးအမှန်တိုင်းကိုမင်းဖြေဆိုနိုင်ခဲ့မယ်ဆိုရင်တော့မင်းရဲ့ပြင်မဲ့ဖြစ်ခဲ့တဲ့ဒေါ်လာ3000ကိုမင်းရရှိမှာပဲဖြစ်ပါတယ်။ Question 15. မေကွန်စက မင်းရဲ့ မိသားစုဝင်နေတဲ့ နောက်ထပ်တစ်ခါတော့မှ စကားမပြောရတော့ဘူးဆိုရင် မင်းရဲ့ နီခွန်ကိုဆက်ပြီးလက်ထပ်မှာပဲလား? Again. No, I wouldn't. That answer is true. Yeah. Oh my god. Aaron Dunbar, dollar 3000 to go you bare khmyar. Yourself 100,000. Go. If you choose to me shit sat twa bu yue che kae mae so yin no me gon 3 ku ko be a man tai phi so ya ma ba.
ဒါကတင်းငယ်တဲ့နံပါတ်ဆိုပေမဲ့ဘလောက်ခက်ခဲလဲဆိုတာကိုမင်းသိပါတယ်မင်းလုံနိုင်ခဲ့ရင်တော့ဒေါ်လာ2သိန်းအနိုင်ရရှိမှာပဲဖြစ်ပါတယ်ဒါပေမဲ့ဝမ်းနေစရာကောင်းတာကမင်းတစ်ခါလေးမှားလိုက်တာနဲ့ဒေါ်လာ3သိန်းကိုလည်းဆုံးရှုံးသွားမှာပဲဖြစ်ပါတယ် Your $100,000 is gone Mom and Dad အဖေနဲ့အမေကအခုဘာပြောမလဲ I would tell him to stop right now You say stop right now It's guaranteed it's guaranteed it would take him 4 years to make them It's only ဒါကမင်းရဲ့အမှန်တရားအချိန်မှာပဲမင်းရဲ့အဆုံးဖြတ်ချက်ပါမင်းဒေါ်လာ3သိန်းယူပြီးတိကထွက်သွားမလားဒါမှမဟုတ်ဒေါ်လာ2သိန်းအတွက်ငါတို့ရှေ့ဆက်သွားမလားမင်းဘာလုပ်မလဲ What do you want to do? I cannot risk $100,000 so I have to walk away. ဟုတ်ကဲ့ပါခင်ဗျာအေရန်ကတော့ဒေါ်လာ3သိန်းနဲ့ဒီဂိမ်းကိုအဆုံးသတ်ခဲ့ပါတယ်ဒီတစ်ခါမှာတော့သူ့ရဲ့မိကုံးတွေကအတော်လေးခက်တယ်လို့ကျွန်တော်လည်းထင်မြင်မိပါတယ်ပရိသတ်တို့ရဲ့ထင်မြင်ချက်တွေကိုလည်းကောမန့်မှာပါဝင်ဆွေးနွေးပေးသွားစီလိုပါတယ်နောက်တစ်ပတ်အင်္ဂါနေ့တွေမှာလည်းဒီဂိမ်းရှိုးအစီအစဉ်တွေကိုပြန်လည်တင်ဆက်ပေးသွားမယ်အကြောင်းသတင်းကောင်းပါရင်ကျွန်တော်ရဲ့အစီအစဉ်လေးကိုဒီနေရာမှာပဲအဆုံးသတ်လိုက်ပါတယ်ခင်ဗျာကျွန်တော်နာမည်ပြည့်စုံပါ